အမျိုးသားတယောက်အတွက်အရေးကြီးဆုံးအချိန်တွေမှာအောင်မြင်မှုနဲ့အမြင့်ဆုံးဆန်းဆောင်ရည်တွေရနိုင်ဖို့ GNC Artemis ကိုသာစောင့်ထားပါ။ Artemis မှာပါဝင်တဲ့အဲလာဂျင်မင်းကအမျိုးသားတို့ရဲ့အဓိကကြသောနေရာအတွက်သွေးလည်ပတ်မှုကိုကောင်းစေပြီးအိမ်တော်ဝေးဒုက္ခကိုအပြည့်အဝပေးစွမ်းနိုင်တဲ့ Korean ဂျင်ဆင်နဲ့ American ဂျင်ဆင်ရဲ့သွေးလည်ပတ်မှုကိုကောင်းစေတဲ့ Jingle Plover Extract ရဲ့အစွမ်းကြောင့်အိမ်တော်ဝေးမှာရောလုပ်ငန်းပိုင်းမှာပါအောင်မြင်ပြီးတက်ကြွလန်းဆန်းစေမယ်။stress တွေကိုလည်းကျော်လွှားနိုင်ပြီးပျော်ရွှင်တဲ့မိသားစုဘဝကိုပိုင်ဆိုင်ခြင်းတော့ GNC Artemis ကိုသာနေ့စဉ်ပုံမှန်တောက်သုံးပြီးဖြတ်တန်းလိုက်ပါ။အမျိုးသားစွမ်းဆောင်မှုကိုအမြင့်မားဆုံးပေးစွမ်းမယ် GNC Artemis